ဘောခွေစီမြန်မာအားပေးနေကြတော့ပိတ်သက်အားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်က United ရဲ့ Angel တစ်လုံးဖြစ်တဲ့ကွင်းလယ်ကစားသမား Bruno Fernandes အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ် Bruno Fernandes က United အသင်းမှာဘယ်လောက်တန်ဖိုးရှိလဲတက်ရောက်မှုအကြောင်းကိုအသေးစိတ်ဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ2020ခုနှစ်ဇန်နဝါရီလအပြောင်းရှိရာ United ရဲ့အဓိပ္ပာယ်ရှိဆုံးအချိန်တစ်ခုပဲဖြစ်ပါတယ်ပေါ်တူဂီကွင်းလယ်ကျပွင့် Bruno Fernandes ဟာ Sporting Lisbon ကနေ Old Trafford ကိုရောက်ရှိလာခဲ့ပြီးအသင်းရဲ့အခြေအနေတစ်ခုလုံးကိုတညတာတွင်ပြောင်းလဲပြနိုင်ခဲ့သူတဦးလည်းဖြစ်ပါတယ်။သူမြောက်ခင်ကအားနဲ့နေတဲ့တိုက်စစ်ပိုင်းဟာသူ့ရဲ့ဖန်တီးမှုတွေဂိုးတွေကြောင့်ချက်ချင်းအသက်ဝင်လာခဲ့တာကိုအားလုံးမြင်တွေ့ကြရမယ်လို့ပဲထင်ပါတယ်။ Bruno ဟာဘာကြောင့် United အတွက်ဒီလောက်အရေးပါနေရတာလဲကျွန်တော်တို့အချက်လက်တွေနဲ့တကွဆက်လက်လေ့လာကြည့်လိုက်ရအောင်ဗျာ။ Bruno ဟာ United လို့ထိပ်တန်းကလပ်တစ်ခုကိုလိုအပ်နေတဲ့ထူးခြားတဲ့စွမ်းရည်သုံးမျိုးကိုပိုင်ဆိုင်ထားပါတယ်။နံပါတ်1ညင်ထက်မြတ်သောဖန်တီးမှု Bruno ဟာကွင်းလယ်ကနေတိုက်စစ်ကိုချက်ချင်းလှည့်ပတ်ပေးနိုင်စွမ်းရှိပါတယ်။သူ့ရဲ့ထိုးပေါက်ပေးပုံမှုတွေဟာပြိုင်ဘက်ခံစစ်ကြောင်းကိုဖျက်တောက်နိုင်တဲ့ဓာတ်တော်လိုပဲထက်မြက်ခဲ့ပါတယ်။အခြားကွင်းလယ်ကစားသမားတွေဘေးတိုက်ပေးဖို့ကိုစဉ်းစားနေတဲ့အချိန်မှာသူဟာအန်ရည်များတဲ့ရှေ့တန်းကိုဖျက်ကျော်ပေးဖို့ကိုစဉ်းစားတတ်သူတစ်ယောက်ပဲဖြစ်ပါတယ်။ဒါကြောင့်ပဲ Bruno ဟာပရီးမီးယားလိမှာအခွင့်အရေးဖန်ပြီးမှုအစရင်မှာထိတ်ဆုံးမှာရပ်တည်နေလို့ကစားသမားတဦးလည်းဖြစ်ပါတယ်။နံပါတ်2ဆွေစုံရဂိုဒင်းရှင်နံပါတ်10နေရာမှာကစားပေမဲ့သူဟာဂိုးပေါက်ချိန်ချောင်းမှုကိုအားကောင်းလာပါတယ်။ပြည်တော်မောကန်တင်မှုတွေကနေစိတ်ချရတဲ့ဂိုးတွေရယူနိုင်ခဲ့တယ်လို့ပွင့်လင်းတဲ့ကစားကွက်မှာလည်းပြင်းထန်သောကန်နေချက်တွေဂိုးသွင်းနိုင်စွမ်းရှိပါတယ်။ United ရဲ့တိုက်စစ်တွေဂိုးပိုက်ပြောင်းနေချိန်မှာသူ့ရဲ့ကွင်းတွေကနေတွင်းကိုတွေကအဖိုးဖြတ်မရတဲ့ရာမတ်တွေကိုရယူပေးနိုင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်3အရှုံးမပေးနေတော့စိတ်သက် Bruno ဟာ United တင်းကိုခေါင်းဆောင်ဖြစ်ခံရခဲ့တာကအကြောင်းတွေရှိခဲ့ပါတယ်။ကွင်းတွင်စိတ်သက်ဟာအခြားကစားသမားတွေအတွက်စံနမူနာပါပဲ။သူဟာရှုံးနေချိန်အချိန်မျိုးမှတော့အရှုံးမပေးပဲထိတ်ဆုံးသည့်တိုက်ပွဲဝင်ဖို့အသင်းပေါ်တွေကိုအမြဲတိုက်တွန်းနေခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ဒီလို never give up တဲ့မျိုးကိုဖီအားတွေပေးခဲ့တဲ့ United လို့အသင်းမျိုးအတွက်မရှိမဖြစ်လိုအပ်နေတဲ့ကစားသမားတဦးဖြစ်ခဲ့ပါတယ်။ညီပြတွေရဲ့ကစားခံရကြည့်ရင် Bruno ဟာအဓိကတော့ချက်နေရာမှာနေရာယူထားပါတယ်။ Bruno မပါရင် United တိုက်စစ်ဟာအသက်မဝင်တယ်လို့ပဲဖြစ်နေခဲ့ပါတယ်။သူဟာခံစစ်ကနေဘောလုံးရတာနဲ့တိုက်စစ်ကိုစက္ကန့်ပိုင်းအတွင်းကူးပြောင်းနိုင်တဲ့ဘောလုံးအာယုံကိုခံစားနိုင်သူတစ်ယောက်ပဲဖြစ်ပါတယ်။သူဟာကွင်းနဲ့တိုက်စစ်သမားတစ်ယောက်ဖြစ်ပေမဲ့ခံစစ်ကစားပုံမှာစွမ်းရည်အများကြီးအသုံးပြုလေ့ရှိပါတယ်။ပြိုင်ဘက်ကွင်းလယ်ကစားသမားတွေကိုအမြဲဖိအားပေးတာပြေလောက်ကစားနေတာဟာ United ရဲ့ကွင်းလယ်အင်ဂျင်ကိုအားကောင်းစေခဲ့ပါတယ်။ Bruno ဟာဒဏ်ရာရခဲ့ပြီးပွဲစဉ်တိုင်းကိုကစားပေးလိရှိခဲ့ပါတယ်။သူဟာပင်မဲနဲ့ဘူးကိုဂရုမစိုက်ပဲအစွမ်းကုန်ကြိုးစားကစားပေးတဲ့စိတ်ဓာတ်ဟာအခြားကစားသမားတွေအတွက်အဖို့ထက်မရတဲ့အတွေ့အကြုံတွေရရှိခဲ့ပါတယ်။ United ရဲ့ကစားသမားအင်အားလိုအပ်နေချိန်မှာသူဟာပွဲတိုင်းပါဝင်နိုင်တဲ့ဟာတဲ့အလွန်ရှားပါတဲ့အခွင့်အရေးတစ်ခုဖြစ်ခဲ့ပါတယ်။အားလုံးကိုတုံးသက်ခြုံငုံကြည့်မယ်ဆိုရင် Bruno Fernandes ဟာ Manchester United ရဲ့ဖန်တီးရှင်ဂိုးသွင်းရှင်နဲ့ခေါင်းဆောင်ဒီသုံးမျိုးလုံးကိုပေါင်းစပ်ထားတဲ့ကစားသမားတဦးပဲဖြစ်ပါတယ်။သူဟာကွင်းထဲမှာမရှိဘူးဆိုရင် United တင်ဟာတိုက်စစ်ပိုင်းမှာပျောက်ဆုံးနေခဲ့ပြီးပွဲရလဒ်တွေဟာတိတိတတ်တာထိခိုက်စေခဲ့ပါတယ်။လက်ရှိနေထားရတော့ United ရဲ့ကစားသမားအရေးသေးကိုအမြဲတမ်းလိုအပ်နေတာဖြစ်ပြီးသူဟာ United ရဲ့အောင်မြင်မှုခရီးလမ်းအတွက်မရှိမဖြစ်အရေးပါနေတဲ့ကျယ်ပွင့်တဘူးလည်းဖြစ်ပါတယ်။ဒီနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးပိတ်သက်တွေရဲ့အမြင်ကို comment မှာရေးပေးခဲ့ကြပါဦး။နောက်ဘယ်ကစားသမားအကြောင်းကိုဆွေးနွေးခြင်းလဲဆိုတာကိုလည်းတောင်းဆိုနိုင်ပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ဖို့မမေ့ပါနဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။